ยาญาญาจังอถาบันกองดีဖြစ်ပါစေသာဖြစ်ပါစေသာတိတရဏိနသဟပိစိင္ကသီလံသာတုကံကတဝံအပမတိနသမ္ပါတိသာအတန်နေနေတင်းလို့ရနေနေလေးတင်းပဲဒီနေ့ဘုံမလို့ရဲ့ဓမ္မသဘင်စီစဉ်ကဒီနေ့နောက်ဆုံးနေ့ဖြစ်ပါတယ်နောက်ဆုံးနေ့နောက်ဆုံးညရနောင်မြို့မှာရရှိနေကြတဲ့ဘုံမလို့ရဲ့ဆွေတော်မြို့တော်တန်တရာဆွေတော်မြို့တော်ဒီအတွက်ကိုဘုံမလို့တရားမောဂီမှာတရားမောဂင်နေမှာတရားနာပရိသတ်များကိုပရိတရားများဘုံမလို့ချီးမြှင့်ဖို့ဒီကနေ့စိတ်ကူးမိပါတယ်ဒီလောက်များပြားတဲ့ပရိသတ်တွေတဏှာထဲမှာစူးစီးဖို့မလွယ်ပါဘူးဒီနေ့မှာဒီဒေသမှာနည်းနည်းဒေသရောက်ရှိနေကြတဲ့ဘုန်းတော်ဆွေတော်မျိုးတော်တွေရောက်ရှိနေတဲ့အခက်ကလေးမှာပင်လယ်ရင်ပြင်သွားပြီးတော့အလုံးလုံးကြရတယ်တချို့တချို့တရားဌာနသီးသီးမှာသွားပြီးတော့အလုံးလုံးကြတော့ဘေးကင်းရန်ကင်းအန္တရာယ်ကင်းဖို့မလွယ်ဘူးလားဗျာလိုပါတယ်ဘေးကင်းရန်ကင်းအန္တရာယ်ကင်းကြစေဖို့တရားမဟောခင်လေးမှာတရားနာပရိသတ်များကိုဘုံဘုံကမေတ္တာတရားတွေပြန့်ပွားစေတဲ့အနေနဲ့မေတ္တာတပရိတရားတော်များကိုညွတ်ပတ်တည်ဆင်းလို့ပြပါအောင်မယ်မိမိတို့ရဲ့တရားနာမှုရဲ့အကြောင်းလာတဲ့အခါမှာဒီကလူတန်းသားတဲ့ယေတမှုလေးတွေရှိမယ်နော်အဲဒီယေတမှုလေးတွေအဖုံးလေးတွေဖွင့်ထားပေါ့ဒါပရိရေရသွားတာပါပဲနော်အနေနဲ့ကျင်းသွားတာပေါ့ဘုရားတန်တာဆောင်နှမင်းများလောကကိုဆောင်ရွက်နေကြသောနှမများနှင့်တကောဝါဤအနောင်မြို့ကိုဆောင်ရွက်နေကြသောနှမများဤထိုင်တိုင်းကိုဆောင်ရွက်နေကြသောနှမများတရားနာလာကြကုန်သောမြေဆောင်နှင့်တောဆောင်နှင့်ပင်လယ်သမုဒ္ဒရာဆောင်နှင့်အလုံးသောနှမများတကောင်းနှပေါင်းတို့တရားနာလာကြကုန်သောသောဆောင်နဲ့တောင်ဆောင်နဲ့ဘုံမစိုးယုံကစိုးအစာရှိတဲ့လက်ပြတ်တကောင်းနဲ့ပေါင်းတို့တရားနာလာကြကုန်တော့ဤအနောင်မြို့မှာရောက်ရှိ၍ကိုတော်သွားကြတဲ့မကျွတ်မလို့သိတဲ့ပုဂ္ဂိုလ်များလည်းပဲသင်တို့တို့ရည်မှန်းလို့ယေဘုဒ္ဓဟောကြားတော်မူခဲ့တဲ့ပရိတ္တရားများကိုကျွန်တော်ဒီယူပတ်သရစိတ်တို့ပင်ပြီးဖြစ်၍သင်တို့တို့တွင်လည်းပဲတရားနာလာကြကုန်တော့သာဓုနမောတာခေါ်ဆိုနိုင်မွေးရတဲ့ပြိမှန်တကပြုပါ၏အာရုံတော်နဲ့တကောင်တပေါင်းတွေမချင်းမလို့သေသောပုဂ္ဂိုလ်များဝိဇာစုံကြီးအစားရှိတဲ့ပုဂ္ဂိုလ်များနေ့တကောဝသာသနာ့ဆောင်နှပင်းဒီပါမကြံအာရုံတော်နဲ့တကောင်တပေါင်းတို့ဤရအီဒေတာဤဌာနသမသဘင်စီခြင်းကျင့်ပါရဤဌာနတို့တရားနာလာရောက်ကြကုန်တော်သင်တို့အားတရားနာဖိတ်မှန်တကပြုပါလေကဲပရိသတ်တွေအားလုံးငြိမ်သက်စွာနဲ့လောက်ကလေးတွေချင်းပြီးတော့တယုတ်တည်းတည်းနဲ့နားကြမယ်ဗျာဓမ္မပရိယအစွမ်းကအစွမ်းတတိထမယွတ်တဲ့သူကအာယုဆုံးသက်ပြီးတော့ယွတ်ပေးမယ်လို့ပရိတရားနာတဲ့ပုဂ္ဂိုလ်တွေကအာယုဆုံးသက်မှုနဲ့ပြီးတော့မယုံမသိနဲ့တရားနာရင်လည်းပဲပရိတရားကအစွမ်းတတိမထက်ဘူးအဲဒါကြောင့်မလို့ကဲအလုံးစတင်ပြီးတော့ယွတ်ပါတော့မယ်ဘုန်းတော်တရားနာပရိသတ်တွေအတန်လေးတွေတိတ်ဆိတ်ငြိမ်သက်စွာနဲ့လောက်ကလေးတွေကြီးလက်လွန်လေးတွေချဤပရိတရားကိုဗုဒ္ဓရှင်တော်မြတ်ရဲ့ဤပရိတရားနာရတဲ့အတွက်ကြောင့်တောက်သုံးရတဲ့အတွက်ကြောင့်ငါတို့ရဲ့ခန္ဓာမှာရှိနေတဲ့ယောဂမယတွေကင်းဝေးတော့မယ်ဤမြို့ဤဒေသဤတန်းပြည်မှာဘေးဘေးဥပရေးပေးတဲ့လေးပေးတဲ့မိပေးတဲ့အစားရှိတဲ့ဘေးတို့ကအန္တရာယ်ဟူသည်များတွေကငါတို့လွန်မြောက်တော့မယ်။ကားနဲ့သွားတဲ့ကားနဲ့ကားနဲ့ပတ်သက်တဲ့ဘေးအန္တရာယ်တွေ၊လေရင်နဲ့သွားတဲ့ခါမှလည်းလေရင်နဲ့ပတ်သက်တဲ့ဘေးအန္တရာယ်တွေ၊ရေလမ်းခရီးသွားတဲ့ခါမှလှိုင်းလေထမ်းလို့ဖြစ်ရတဲ့ဒုက္ခတရားတွေ။အဲ့ဒီဘေးတို့ကအန္တရာယ်တွေကရေပေးလေပေးမိပေးစားရတဲ့ဘေးအန္တရာယ်တွေကယနေ့ချိန်ကစပြီးတော့လွန်မြောက်တော့မယ်လို့အာယုံပြုပြီးတော့ရောသေးစွာအာကြကြပါတမန္တာသကဝါလေသူအတ္တရာဂိသံတုဒေဝတာသ
Tadhamma munira zada duna du daga maukadam. Dhamma tawana kalo yam badanda. Dhamma tawana kalo yam badanda. Dhamma tawana kalo yam badanda. Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. Tadanandasa Lokata Bodhi Bhavatu Tappada. Tadanandisa Lokesa Deva Rakkhantu Tappada. Tadeho do dukhita be parivarehi adano. Aniga dumana honu dahada be hinyadi be. Raza do wa so ra do wa. Manota do wa amanota do wa. Egi do wa udaga do wa. Bidaza do wa kanuga do wa. Kanaga do wa nakada do wa. Sanabada roga dowa, adadama dowa, adadidi dowa, adaburida dowa, sadahadi adamiga gona gogora hiweziga manita badibi, isa dariza dugara mehida yagara kadadihi, nana meya dowa nana roga dowa, Nana Ubadawa Dawa Arakanganandu Yadadua Wado Yaka Dewa Dadindi Bidana Yami Sewa No Yonza Dora Dendi Wa Madadido Tokanua Dino Doza Baba Gazina Badadi Ewa Madi Gunu Bedam Raidanda Banamae Karaniya madha gudalena yanda tanda madha vidamesa Tago uzo za duho zo za duwa zo za da budu nadi madi Tado tago za dubaro za abba kaiso za tana huga odi Tade nariyo za nivago za abba gambo gule dawa nandu gaito Nasa kouta mazare kezi yena venyu bare upa vadiyo Dukhi na vakimi na hondu dhamba tata bhavadu dukhi tata Yekezi bana buddha di tata vatavara vana vadeta Dikava eva mahanda misi bharata ganduka chula Deitava yiva deita yiva dure vatandi avi dure Buddha vatamave diva tamadata bhavadu dukhi tata Namaro parani gaubeta nadi minyeta gadasi nakesi Pyarodana paddi gatinya dinya minyeta dukha paiseya Madhyayata niya bodha mayuta eka bodha manurake Ewa mitava bodhe du manatam bhavaye aparimane Medhesa dhabha logatami manatam bhavaye aparimane Audhano sadiriya savatam badam avira matapadam Teitansara nidaino vatayano yavadata vitamedo Eta-ta-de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 -yam-yam-am-bhita-vihara-bhita-mahu Te-te-sa-nu-bha-ka-ma-ti-la-va-ta-ta-ne-na-ta-ma-no Kame-du-vi-ni-ya-ki-ra-na-i-sa-ta-ng-ka-bha-te-ya-bhu-na-re-ti Pura-ti-ma-ta-me-ti-ta-va-ki-ta-ndi-bhuta-me-ti-ka Te-mi-ta-me-du-ra-ka-ndu-a-ro-ke-na-tu-ke-na-sa Takhina Dhamedita Bhagetan Dhiteva Mehejika Tevita Minurakandu Arokinasa Visima Dhamedita Bhagetan Dhinaka Mehejika Tevita Minurakandu Arokinasa Audara Dhamedita Bhagetan Dhiyaka Mehejika Tevita Minurakandu Arokinasa
ဗောရဏိမေနတတရထံတဂိမေနဝိရုံလကောပိစီမေနဝိရုပကောကုဝေရဥတ္တရတိတံသတ္တလောတိမဟာရဇံလောကပါလာယတတိနောဒေမိတောမေနုရကန္တုအာရောဂိနဒုက္ခိနသာအာဃာတတသာဘုမတာဒေဝနာကမဟိတိကာဒေမိတောမေနုရကန္တုအာရောဂိနဒုက္ခိနသာအိဒီမန္တောသယေတေဝဝတ္တန္တဣဒသာသနေဒေမိတောမေနုရကန္တုအာရောဂိနဒုက္ခိနသာသဗ္ဗိနိယောဝိဝဇန္တုသောကောရောကောဝိနတတုမာတိဘဝန္တုနရယံဒုက္ခိဒီကာယုကောဘဝသဗ္ဗိတိယောဝိဝဇန္တုသောကောရောကောဝိနတတုမာတိဘဝန္တုနရယံဒုက္ခိဒီကာယုကောဘဝအဘိဝါဒနသီလေသနေဇံဗုဒ္ဓပဇာယိနောသတ္တရောဓမ္မဝတ္တန္တိအာယုဝနဒုက္ခမလံအထာနာမေနံဘဂဝေအနဝတသောယံမရုပကမေနတထာဂတံဇိဝိတံဩရောပိယအနုပကမေနဘိကဝေတထာဂတံပရိနိဗ္ဗာန်ယန္တိတထာတိဟောတုဣတိနသစ္စဝေစေနအန္တရာယောဝိနတံတုအတနာမေတံဘေကဝေအနဝကသောယံပရုပကမေနတထာဂတဇိဝိတံဟောရောပိယအနုပကမေနဘေကဝေတထာဂတပရိနိဗ္ဗာန်ယန္တိတထာတိဟောတုဣတိနသစ္စဝေစေနအန္တရာယောဝိနတံတုအတနာမေတံဘေကဝေအနဝကသောယံပရုပကမေနတထာဂတဇိဝိတံဟောရောပိယအနုပကမေနဘေကဝေတထာဂတံပရိနိဗ္ဗာန်ယန္တိတထာတိဟောတုဣတိနသစ္စဝေစေနအန္တရာယောဝိနတံတုဟေတုပိစယောအာရမဏပိစယောအဓိပတိပိစယောနန္ဒရပိစယောတမန္နရပိစယောသဟဇာတပိစယောအညပိညပိစယောနိဒယပိစယောဥပါနိတယပိစယောပုရိဇာတပိစယောပိစာဇာတပိစယောအာတိဝနပိစယောကမ္မပိစယောဝိပါကပိစယောအာဟာရပိစယောအိန္ဒြိယပိစယောသာနာပိစယောမဂ္ဂပိစယောသမ္မယုတ်တပိစယောဝိပယုတ်တပိစယောအဋ္ဌိပိစယောနတ္တိပိစယောဝိကတပိစယောအဝိကတပိစယောတိဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာသရဏသမ္မာနောဒုက္ခတောလောကဝိတုအနုတ္တရောပုရိသဓမ္မသရတိတထာဒေဝမနုဿာနံဗုဒ္ဓောဘဂဝါသက္ခတောဘဂဝတ္တဓမ္မောတန်တိတိကိုအာဃာလိကောဧမတိကိုပဏိကိုပိစ္ဆတံဝေဒိတမောဝိညူယိသောမနိပဏောဘဂဝတ္တောသာဝကတံကိုကုသောမတိပဏောဘဂဝါတောသာဝကတံကိုညာယမတိပဏောဘဂဝတ္တောသာဝကတံကိုသံမိစိတ်ပတိပဏောဘဂဝတ္တောသာဝကတံကိုယတိတံသတ္တရိပုရိသယုဂာနိအထပုရိသပုဂ္ဂလာဧသဘဂဝတ္တောသံဝကတံကိုအဟုနေယောပါဟုနေယောတခိနေယောဣဇလိကရဏီယောအနုဒရံပုံညခေတံလောကတာဧဝံဗုဒ္ဓံသရဏံဓမ္မံသံဃံစဘေကဝံပယဝါသံမိတတဝံလောမဟံသောနဟိတတိယတုတိမေတဝမေကလင်္စယောသမနာဘောဓဂုဏတသတ္တဘာမဂဝတုသူပိနံအကန္တံဗုဒ္ဓနုဘဝေနဝိနာသမေတုယတုတိမေတဝမေကလင်္စယောသမနာဘောဓဂုဏတသတ္တပါမဂဟောတုသူမိနံအခန္တံဓမ္မတုဘဝေနဝိနာသမိတုယတုတိမေတံဝမေကလေသယောသမနာဘုဒ္ဓဂုဏတသတ္တောပါမဂဟောတုသူမိနံအခန္တံသံဃာတုဘဝေနဝိနာသမိတုဘဝတုသ
Bengalam Rakandu Dhamma Devata Dhamma Bodha Nubha Vena Dharadu Hivondu De Vahadu Dhamma Bengalam Rakandu Dhamma Devata Dhamma Dhamma Nubha Vena Dharadu Hivondu De Vahadu Dhamma Bengalam Rakandu Dhamma Devata Dhamma Dhamma Nubha Vena Tada Dukhi Bhavan Dukde เทตมะกัมปริตยานายุบวมะอัตถุเนจันติเตตยานะปริตตะบังตระกองโตอาตัพพิจิยออะลงสงโตเบอุปะอันเดระยันตะตวยหุตะมะโรติวิโวสันตุเปญจัมปะตวยเยมะตินเลยอจะมีตะกะโตเกษินล้วนเปี่ยวจะมาสิกงตะติตองโกสะสุเยปุสวยจินตองกะเตยาติละกอง รากาสะขันธะโกมาสวยกันนี่แหละอนายโยกะมันตะญะดีละกองวินาตตุเป็งจัมมะนิยิมะตินปิตะเกโตเกษินล้วนเปี่ยวมาสิตะติเตตมะกันปริตตยายุติสวานายุเนจาติเตตยานะปริตตะปองตุรกองโตอาอันตรายาเบอุปะอันตระยินะปัตตะเตเบอันตระมีนะปัตตะเตเบอันตระ မောင်နိုင်နေမတတဲ့ဘေးအန္တရာဇရှိတဲ့ဘေးစုအန္တရာဇုမန္တမြတ်တို့သည်မဘဝတို့ဘေသောခါမမဖြစ်ကြပါစေနဲ့ဒုက္ခိတေတမဂန်တိပရိဒိယနာယုနေကြသည်အလုံးသောတရားနာပရိသတ်ဘောင်သူတော်ကောင်းတို့သည်ဒုက္ခိကိုစိတ်နှမြာချမ်းသာခြင်းရှိကြကုန်သည် ဘဝဘဝတို့ကောင်းစွာမတွေ့ဖြစ်တော်မူကြပါစေကုန်သတည်း သေတုမာကံပရိတ္တရာယုသိသောနာယုနေကြသည်တင်တရားနာပရိသတ်ဘောင်သူတော်ကောင်းတို့အာ တဗ္ဗမင်္ဂလံတဗ္ဗမင်္ဂလာနီလုံးစုံသောကောင်းကျိုးချမ်းသာမင်္ဂလာဒုက္ခဟုသမျှတို့သည် ဝါလုံးဆောင်သောလည်းနှစ်ရာမြေစိမ့်ရွှေငွေနှင့်ချွေရည်သည်ပင်စင်မြင်တန်ကသမိသားနှင့်စီဝါအာယုံအလုံးဆောင်သောကောင်းကျိုးချမ်းသာမင်္ဂလာဒုက္ခဟုသမျှတို့သည်ဘဝတူဘဝတို့နေတိုင်းညာတိုင်းကမဆိုင်ပဲမှန်တိုင်းမသွေဖြစ်တော်ကြပါစေကုန်သတည်း တေတမဂံပရိတ္တရာယုသိသောနာယုနေကြသည်တင်အလုံးတို့တရားနာပရိသတ်ဘောင်သူတော်ကောင်းတို့အားတဗ္ဗဒေဝတာလောကကိုဆောင်ရွေးနေကြသည်လောကပါလအမိကြီးများနေတကွာမိမိရဲ့ကိုယ်ဆောင်နဲ့အိမ်မဆောင်နေတဲ့အိမ်ဆောင်နဲ့အိမ်မျိုးကိုဆောင်နေတဲ့မျိုးဆောင်နဲ့အိမ်ထိုင်နေကိုဆောင်နေတဲ့နမိကြီးများနေတကွာ အာလောသောတုံးဆောင်တဲ့တောင်ဆောင်တဲ့ပင်လယ်သမုဒ္ဒရာဆောင်တဲ့စန်းရှိတဲ့နန္ဒကောင်းနဲ့ပေါင်းတို့သည်အနုရခတုယင်သမ္ပမကရုဏာဖြင့်ရှုခာ၍ကောက်ပေးမယောက်ရတရားကုညီဝိုင်းလို့မှိုင်းမှဆောင်းဆောင်တော်မူနိုင်ကြပါစေကုန်သတည်းတဗ္ဗမုဒ္ဒနုဘဝေနသလုံးဆောင်သောဂင်္ဂဝါလို သေဇမကံပွင့်တော်မူကြကုန်သောဆုစုတုံတံမြမယံတို့၏တကောရှင်နေသောမေတ္တာတော်အနုဘောတော်ကြောင့်၎င်းတဝဓမ္မနုဘဝေနသမလိတံဘုန်လေတံနိဗ္ဗာန်ပရိယဟုဆိုသောစေဘာသောတရားတော်ဝါဓမ္မခန္ဓာပေါင်း
shindong le dong do eat the go shing dezo anubo do jang nagong. Pamadana duba wena zambagadan leo, puladan leo, usu ado. She ado, adiya dangaro, shimia do ne dagawa kukade jada mudi nueva dangaro, shimia do eat. To go shing dezo medaro anubo do jang nagong. Imina brida di nubawena za ido yarana doma miyakam yane tajama za darada diwa dizo yako yoso ato meda do brida yado adana di yado brida yado adana meda ngararo patam di tanaro du ni dhikwa bimiro dita se kalama sa yue Ludangayato dana saudiyato dina bwamya yato bhavana Pada yi tadana yi ni sayyue Vaya kunyi saunye yato vya vya kutokan sirana Duhi sandari anubodho jangnagao Tedome paritya yudhita na jandi jati alono diya na paritya bhautura gaunduti Taraka kate dukhi kose nabya jile dayue Pyama manji jama chanda jinyasi jakonti Bhavandu pijja vase kongdati Bhavandu ine iache ikalama sayue Naibandu yaudi kala dayam Vede sabbam chanda zala pamalo Pe-be-ya-re-di-tui-guang-ga-ken-chul-mo-ken-lo-jang-ma-chan-da-wang-da-ro-mu-nang-ya-ba-se-gong-da-di Ke-te-ya-ayong-chu-cha-yao Tadanaro ni nantau ngaya chau se takunni Duro oha goza takari nantau dongya kona se koku Udu himada sauna yadi Tabao la zan na ye sajau ye nala nantau sashi Thayinanga yanaumyo sabamala dala chodhi zedhi adrenai Yanaumyo jibarai dalunga miya supao leye suzao leye Uzo siyin jimarado dhamma buza dhamma dhabihintadiyya nyakdi abji Siyin jimbadi dhamma dhabihwe Tiyaluga joyola jyadi alamdha tandara swerom yudho miya adwe Dhamma dhana dhamma lesao ane abji Nau sadi ane abji Dhamma lesao biwe lo adi dayato ane abji Khaudaga nike Mahadhamma bala zadona la shidi dhamma goyi bya Nagada nagada gara go chikan danza sinyue Hojya ato Tīngā jāngne kāyī gāng dvā bādhyā dō Bādhyā dō ne? Tīngā jāngne kāyī gāng dvā bādhyā dō Dāng jāng jīyāo? Tīngā jāngne kāyī gāng dvā bādhyā dō Īdhyā dītana rāgu hājā bēmī pīyue Tōdhyā dītana rāgu mājā dēmī manā jāngjā dēmī Deyato ye bhaishin pshita mure tabi nyumya swabhaya Yodhe dhala o chimo yue shikho kato jaya Alamdha deyana mrita madura gamya kozi kozi lao kale de chi yue Paya shiye konare jinyo tata pwamya nainja bhaji Karuna Dhidala Hadeyam Minya Bizodha Vihada Mohadamam Thanara Maranoka Karo Dhidhu
Karuna dinana deya ma karuna dom ye adwin da phin lan lan bwe le ya e mya si be chin le da shwe dain na lo na ne shi ro bwa be da do pinya pe so da wi ha da mo wa da ma อรหัตตมปัญญาดีหุตสิมิอย่างภิเวสาดีหุตไม่มองก็เปรียบดอมุปิตาตตานรมารโลกกะระโลนิเดนวะตอนมุสวะตอนตัตตะโลกะอโลอิญโยโย ကတိဝီမောတံဒီဝမနုဿဒိရယနေပေတတိရေသံလာယအရှိငါတံသောကတိမာလေကောင်းစွာကင်လောတောမူပိတသောသူကတံစကားချောင်းခွန် ကောင်းသောမသွေးစရာမူတ္တပေတသောဗုဒ္ဓံသစ္စာလေးပါးမြတ်တရားကိုယတ္တထင်ထင်သိမြင်ပေတဖယောင်းရှင်ပြည့်ကြီးကိုမယံတရားဘုဂုတရားနာဘုဂုကိုဆောကြကုန်သော ထောတုံမြစွာငါခန္ဓာကိုသူငါသမုတ်အကြောင်းလုံးတို့သည်ဝေနဝန္တမတရားဟောတရားနာဘေးယံကွာ၍ချမ်းသာစေကြောင်းဝါစုမောင်းတောင်းလည်းအောက်ခေါညွန်ကျိုးလုံးမောကရှေခ ဘဂုံဤမြတ်စွာဘုရားသာသနာ့ဘုရားသာသနာ့ဘုရားတရားမောကြသည်မိတရားမနာကြကြသည်မိတရားတော်ရဲ့ပန်းရှင်ဖြစ်တော်မူတဲ့သုံးလောကတောတာသဗ္ဗညုမြတ်စွာဘုရားရှင်ရဲ့ဂုဏ်တော်ကျေးဇူးတော်တို့ကိုအာယုံပြု၍ ယောသေသောလက်အုပ်ချီမိုးရှိခိုးကြောပြီးတဲ့နောက်အလုံးသောတရားနာပရိသတ်ပေါင်းသူတော်ကောင်းများအတွက်ဓမ္မဒါနဓမ္မလက်ဆောင်အနေအဖြင့်ဒီကနေ့ဘုံဘုံတို့မနက်ပြန်မှဖြစ်တဲ့အတွက်ဒီကနေ့ပြည့်တဲ့ဤနှုတ်ဆက်တဲ့တရားလို့ဆိုရင်လည်းမှားပါမလားမှားပါဗျာနှုတ်ဆက်တရားနေနဲ့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ရဲ့ဘဝတသက်တာမှာထာဝရ လက်ဆောင်ကောင်းနေနဲ့ပတ်သွားစီခြင်းလို့ဒီကနေ့ဒီတရားလေးကိုရွေးပြီးတော့ဟောပေးပါတယ်။ထင်းကားကြောင့်နဲ့ခရီးကောင်းသွားပါတဲ့။အတရားလည်းဗျာ။ထင်းကားကြောင့်နဲ့ခရီးကောင်းသွားပါလို့ဒီကနေ့ဒီတရားလေးနဲ့နောက်ဆုံးနှုတ်ဆက်ပေးရစေ။ဘုန်းတို့တရားစတင်ဖို့ရန်ကြီးလိုက်တော့ဘုန်းတို့ပြည်သက်ကိုးနာရီနဲ့ဆယ်မိနစ်ကျော်ရောက်ပါပါပြီ။ ဒီနေ့ဘုံဘုံတို့မနေ့ကတော့အာရပါရတရားအများကြီးအရှင်ကြီးဟောဖို့ပြည်သက်ရဲ့အခွင့်မသာပါဘူးဘုံတို့တရားနာပြည်သက်တွေကမနေ့ကျအလုပ်ဆင်းရမှာမဟုတ်လားမဆင်းရသေးဘူးလားတချို့ကဆင်းရမယ်လို့ကြားနေလို့ပြည်သက်တွေတို့ကြဘုံဘုံကတရားဝဲပြည်သက်ရဲ့အကုန်လုံးပြီးစီဆက်တနာကြီးခွဲဆိုရင်မနေ့ပြန်ပြည်သက်ရဲ့အလုပ်မဆင်းနိုင်လေတတိကဒီဘုံကြီးတရားနာဆွဲမှာဟုတ်လား အဲ့တော့ဘုလို့တရားနာပရိသတ်တကူအဝေးကလာကြတဲ့လူတွေကမပါဘူးလားပါပါဗျာပါတယ်နော်ဒီကနေ့တရားဝဲနောက်ဆုံးညာဆိုတော့ဓမ္မပူဇာတွေလှူတာတန်တာတွေလည်းဒါတွေကလည်းနောက်ပိုင်းမှာလည်းရှိနေတော့ဒီကနေ့ဘုံဘုံရဲ့တရားကိုတဏှာရီလောက်မှန်းပြီးတော့ဒီကနေ့ခေါ်ကြရအောင်ပရိသတ်ရဲ့ဘယ်လောက်လဲခုနကလုံးကပရိသတ်ရဲ့လှူတာတွေတန်တာတွေဘယ်ရွတ်တာတွေသီလပိဒါတွေကိုပဲဘုံဘုံတို့နာယီဝဲတော်တော်ကြော်
နည်းနည်းရှောက်အောင်မလား45မိနစ်ရှောက်အောင်မလား
နာယူဝဲဟောမလျှော်တော့ဘူးဘလောက်ဟောပြီမှာအရင်တနာရညတနာပြောတာကောင်းနေပါလားဘုန်းကြီးလည်းမအိတ်တော့မနမိုးလေးဒီဟောပြပြမယ်လေမကောင်းဘူးလားဟိုတနာရဆိုတော့ဝမ်းတန်တယ်ညတနာပြုတ်လို့ညတနာဆိုတော့ပဲ့သွားကဲဘုလို့ပြတဲ့ရင်တနေ့မှာဘုံဘုံတို့သုံးရတိုင်းတိုင်းဘုံတို့ကြွပြီးတော့တရားဟောလာတော့ဒါတတိယအချိန်ကြောင့်ရောက်ခဲ့ပြီတတိယအချိန်ရဲ့တတိယညဓမ္မသဘင်ပေါ့နော်အဲ့တော့ဘုန်းတော်တရားနာပိသက်တွေဗမာပြည်ကနေအမိမြေကိုခွဲခွာလို့စီဝါရေးအတွက်ကြောင့်ပဲဖြစ်ဖြစ်အကြောင်းကြောင့်ကြောင့်ခွဲခွာလို့တခြားတိုင်းနိုင်ငံဒေသရောက်နေကြတဲ့ဘုန်းတော်ရဲ့သန္တာရဆွေတော်ပြောတော်ရှင်မြန်မာတွေအတွက်ကိုဒီကနေ့ဘုန်းတော်ရောက်တုံးလေးမှာမေတ္တာစေတနာတွေအပြည့်ထားပြီးတော့ဒီကနေ့ဘုန်းတော်ခုနကပရိတ်တရားတွေလေးပဲရုပ်ဘတ်တည်းဆဲလို့ပြီးခဲ့တယ်အဲ့တော့နေခင်းကမှဘုန်းကဒီအစီအစဉ်လေးကိုခေါင်းထဲရောက်လာတာနေတော့ကနေခင်းတော့ကဘုန်းတော်နေစံစေတနာရှင်နာယေကူညီမှုအသိဉာဏ်မှာနေစံသွားဖုံးပေးပြီးတော့တရားလေးအရင်မှအနည်းငယ်များခေါ်ပေးတယ်ဘုန်းတော်ကိုယ်တိုင်ကလည်းပဲရန်ကုန်မြို့မှာရွှေသင်္ကေတနာယေကူညီမှုအသိဉာဏ်2017ကစတင်ဖွဲ့ပြီးတော့တနိုင်ငံလုံးကိုအထက်ကိုနေကြီးနာအောက်ကိုကော့တောင်းထိဘုန်းတော်အသိဉာဏ်ကကျမ်းမာရေးဝန်ဆောင်မှုတွေရောနာယေးပနာယေးနဲ့ပတ်သက်တဲ့ကိစ္စတွေကိုပြည်သက်ရေးအခမဲ့အနေနဲ့ဆောင်ရွက်လာတာခုနှစ်နှစ်ကျော်ကိုရောက်ပါပြီ။အဲဒါကြောင့်မလို့နေတုန်းကဘုံဘုံတို့အဲ့ဒီလိုနာယေးကူညီမှုကိစ္စတွေဆောင်ရွက်ရင်းနဲ့အကျွတ်လို့ပွဲဆိုပြီးတော့သုတ်တန်တွေမှာဘုံဘုံတို့ညချမ်းကာလညနေချမ်းဆိုလို့ရှိရင်အဲသူတို့တိုက်တဲ့အမဲသားတွေမာတွေနဲ့ဒါနပြုပြီးတော့မနေ့ကမှဆရာဘုရားကြီးနေပြီးပြီးတော့ဘုံဘုံတို့ရေစက်သုံးချအမြောင်းဝေလို့အဲ့ဒါလည်းပဲမတမ်းမယားနေတဲ့တကောဘုံဘုံတို့ထူးခြားတဲ့ချက်လက်လေးတွေလည်းပဲကိုယ်တိုင်းပဲတွေ့မြင်ရသိရှိရတဲ့အတွက်ကြောင့်အိုးဒါလည်းပဲအင်ပတန်ကျိုးများတဲ့လုပ်ပဲဆိုပြီးတော့ဘုံတို့သုတ်တန်တွေမှာအကျွတ်လုပ်ပွဲဒါနပြုတဲ့ကုသိုလ်ပွဲလည်းပဲအခုဆောင်ရွက်နေတာပိဋကရဲ့၄၅၆နေရှိပါပြီအဲ့ဒါကြောင့်နိုင်ရင်ယုံရောက်တဲ့အခါမှာအဲ့ဒါလေးတတိယလို့ဒီကနေ့ဒီမှာဘုံတို့မိဝေဘဝေနဲ့မြမကြီးကနေအဝေးကရနောင်းကိုရောက်နေကြတဲ့ဘုန်းတော်ဆွေတော်မျိုးတော်တွေထဲမှာအကြောင်းကြောင်းကြောင့်ပရိသတ်ရဲ့ပင်လယ်ထဲမှာပဲဖြစ်ဖြစ်ဟောဒီမှာပဲဖြစ်ဖြစ်အကြောင်းကြောင်းကြောင့်ကွယ်လွန်သွားကြတဲ့လူတွေမရှိနိုင်ဘူးလားရှိပါပါရှိမယ်ပေါ့အဲ့ဒီကွယ်လွန်သွားကြတဲ့ပုဂ္ဂိုလ်တွေဟာပရိသတ်ရဲ့ဟိုအမိဒေသမြမနိုင်ငံကိုမပြန်နိုင်ကြပဲနဲ့သူတို့မှလည်းပဲပရိသတ်ရဲ့ဘုန်းတော်လူပြည်ကလူတွေအုပ်ချုပ်တဲ့ဤအတိုင်းပဲသူတို့မှလည်းအုပ်ချုပ်အစင်းစင်အုပ်ချုပ်နေကြတာဖြစ်တော့အဲ့တော့နေချမ်းပင်ချမ်းဆိုရင်သူတို့မှပရိသတ်ရဲ့တွားလို့မရတဲ့နေရာမျိုးတွေရှိတယ်အထက်ကပရိသတ်ရဲ့ခွင့်ပြုချက်မရရင်သူတို့လည်းပဲတွားလို့လာလို့မရတာတွေရှိတယ်အဲ့ဒါကြောင့်မလို့ဘုန်းတော်ရောက်တဲ့ကာလမှာအခုလိုလူတွေပရိသတ်တွေဆုံးလင်းတဲ့ကာလမှာမိမိတို့နဲ့ပတ်သက်ပြီးတော့ဆက်ဆက်နေကြတဲ့ဘုလုံတော်ရတဲ့ပုဂ္ဂိုလ်တွေရှိကောင်းရှိမယ်အဲ့ဒီပုဂ္ဂိုလ်တွေဟာပြိသက်ရေတာတို့ခေါ်ဖို့ရင်အမြရဖို့ရင်အတွက်ဆိုင်းနဲ့နေကြတဲ့ပုဂ္ဂိုလ်တွေလည်းပဲမြောင်းများစွာရှိနိုင်တယ်။အဲ့ဒါလေးကိုဒီကနေ့ကောင်းတဲ့ရောင်းလို့အေးမပြန်ခင်လေးမှာတန်တရာဆွေတော်ပြုတော်တဲ့ရှေ့ကခလုံးတကြတဲ့ပုဂ္ဂိုလ်တွေမကျွတ်မလွတ်သေးတဲ့ပုဂ္ဂိုလ်တွေရနောင်းမှာရောက်ရှိနေကြတဲ့ရွှေမြမာတွေကွလုံးသွားကြတဲ့ရွှေမြမာများအတွေ့ဒီနေ့ပြိတရားပွဲလေးကျင်းပပြီးတော့အမြဝေရရင်ကောင်းပဲဆိုတဲ့အစီအစဉ်လေးဒီနေ့ပုံပုံကောင်းတဲ့ရောင်းလာလို့အဲ့ဒါလေးကိုအခုဒီမှာပဲရှင်းပြပေးလိုက်တော့ဘုလို့ပြိတ္တဒီလည်းပဲပြိတ္တဒီလည်းရသွားသလိုပြိတ္တရားတွေလည်းနာကျန်လိုက်တော့မိမိတို့မှလည်းပဲဗုဒ္ဓရှင်တော်မြတ်ရဲ့တကောရှင်ဝါးတွေမိမိရဲ့ခန္ဓာမှာပြင်းပြီးတော့သွားတော့ဘေးကရကအန္တရာယ်တွေလည်းကင်းမသွားနိုင်ဘူးလားကင်းသွားနိုင်ပါလေကွယ်လွန်တဲ့ပုဂ္ဂိုလ်တွေလည်းပဲရောက်ရှိလာခဲ့ရင်သာဓုခွန်တရသူတို့လည်းပဲနိုင်ကြတဲ့ဘဝကနေပြီးတော့မြင့်မြတ်တဲ့ဘဝတွေကိုပြိတ္တကြီးပြောင်းလဲမသွားနိုင်ဘူးလားပြောင်းလဲသွားနိုင်ပါလေဒါကြောင့်မို့ဒီကနေ့ပရိတရားလေးကိုအရင်ဆုံးရုပ်ဖတ်တည်းစေလို့ပြလိုက်တာပါကဲအခုဘုံဘောပေးမဲ့တရားတော်သွားကြရအောင်ထီငါကြောင့်လည်းခရီးကောင်းသွားပါတဲ့ပြောပါအမတရားထီငါကြောင့်လည်းခရီးကောင်းသွားပါဒီတရားဒေသနာတော်ကိုအလုံးစုံတရားနာပရိသတ်မောင်တော်ကောင်းများမိမိတို့မြတ်တာတန်တာတဲ့ဣရိယာပုံနဲ့ယူသေးစွာနာကြားနိုင်ကြပါမည်ပါဓမ္မပါဠိဇတ်တော်မှာဗုဒ္ဓရှင်တော်မြတ်ကဓမ္မဂုံကြီးပြနဂါရာမိန့်တော်မူခဲ့တယ်။အဲဒီဓမ္မဂုံကြီးပြနဂါရာတွေကပြည့်တဲ့ရှေ့တဂါရာနေ့ဒီကနေ့တရားဝေစတင်ကြရအောင်။
ဓမ္မဟဝေရကတိဓမ္မစရိဓမ္မဒုဇိနောဒုက္ခမဝတိ ဧတာနိတံသောဓမ္မေသူစိန်နေနဒုက္ခဒိဉ္ဂိစတိဓမ္မစာရိဘေကဝေတန္တရာမိနာမေယေကိုမြွတ်တွင်ရှုညာကိုငါရဲ့ချက်သားချက်သမီးတို့ဓမ္မစာရိသူတော်ကောင်းတရားကိုနာကြားနေတဲ့ပုဂ္ဂိုလ်တွေအာထုံနေတဲ့ပုဂ္ဂိုလ်တွေ ကျင့်ကြံကြိုးကိုပွားများအထုတ်နေတဲ့ပုဂ္ဂိုလ်မန္တမြတ်ကိုဓမ္မမိမိကျင့်သုံးနေတဲ့ဓမ္မကဟဝေရခတိတကယ်ပဲစောင့်ရှောက်၏သူစဉ်တော်ကျိမ့်မှန်များစွာလေ့လာပွားများအထုတ်တဲ့သောဓမ္မသူတော်ကောင်းတရားသည်ဒုက္ခဒုချမ်းသာနှချမ်းသာပြမချမ်းသာ ເດບັນຈັນທະມັນນະຍາກໍອາວະຕິຍ້ວຍສອງໄປໄດ້ເອດາອີຕິງາທຸໄຊນໍທຸໄຊນິທຸໄຊນະທາໃຈມັນຍ້ວຍສວາລີລາປວມຍາດຸດາດໍທະເມຕະມະທະທຸລະກົ້ງຕຍາອີເອດາອີຕິງາອານິຕັນໍອະຈູຊັດພາເມດີທຳມະສາລີທຸລະກົ້ງຕຍາກໍນາຈາແດປົກກໍລີທຸລະກົ້ງຕຍາກໍ လက်တွင်ဘဝမှာကြည်ညာကြိုးကိုပွားများအားထုတ်နေတဲ့ပုဂ္ဂိုလ်မန္တမြတ်သည်ဒုက္ခတိငရဲ့ဒေဇံပြစ်တာသူရကဲဆိုတဲ့အပင်လေးဘုံဒုက္ခတိဘဝသို့နာဂေစတိပေတော်မမရောက်နိုင်ဘူးဤဤသို့ဘဂဝါဘုံတော်ချောင်းပါတခင်ဘယရှင်ကိုရောမြတ်ကြည်သည်ကတိတိကောင်းစွာမသွေ ဟောကြားတော်မူခဲ့ပါမည်တည်း။ဘုရားတရားနာမိသာဘုရားတော်ကောင်းတို့ရဲ့မြတ်စွာဘုရားကိုရောမြတ်ကမိတော်မူတဲ့ရှင်သာတို့ဓမ္မကိုကျင့်သုံးမယ်ဆိုရင်ပြည်သားရဲ့ဘာကိုကျင့်သုံးမယ်ဆိုရင်ဓမ္မကိုကျင့်သုံးမယ်။ဓမ္မ အဲ့ဒီဓမ္မဘုရားဗုဒ္ဓတရားနာပေသမသူတော်ကောင်းတွေငယ်ငယ်လေးတည်းကမိဘတွေသင်ပေးလို့ဓမ္မန္တရဏဂစ္ဆာမိအဆိုခဲ့ဘုလားအဲ့ဒီမှာဓမ္မဆိုတာမပါဘူးလားပါပါဘုရားဗောဓတရားနာပေသမသူတော်ကောင်းတွေဓမ္မရဲ့အဓိပ္ပာယ်ကိုဖွင့်ဆိုရရင်ဓမ္မဆိုတာဒုံမြမရိတ္တရေဟောဒီဘွားကသင်ပြီးရင်ငရဲ့ဒေသံပြိတ္တာသူရကဲဆိုတဲ့အပယ်လေးဘုံတို့ပကြံရအောင် မတင်ထားတဲ့တရားကင်မတဲ့တရားကိုဓမ္မခေါ်တယ်။ဒါကြောင့်အပယ်လေးဘုံမကြရအောင်မတင်တဲ့တရားကိုဘာခေါ်လဲ။ဓမ္မကင်တင်ပြီးတဲ့တရားကိုဘာခေါ်လဲ။ဓမ္မဘုရားတရားနာမင်းသားမသူတော်ကောင်းတဲ့အဲ့ဒီဓမ္မကိုအေးနာကြမယ်ဓမ္မကိုလက်တွေ့ကျင့်သုံးမယ်အားထုတ်မယ်ဆိုရင် အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုပါဠိလိုဓမ္မစာရီပါဠိလိုဘယ်လိုခေါ်လဲဓမ္မစာရီဖယားရှင်ဟောကြားတဲ့တရားတော်တွေတရားတော်အတိုင်းလက်တွေ့နာကြားတဲ့ကျင့်ကြံတဲ့အားထုတ်တဲ့ပွားများတဲ့အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုပြည့်တဲ့ဓမ္မစာရီတဲ့တရားကျင့်တဲ့ပုဂ္ဂိုလ်လို့မခေါ်ဘူးလားဟုတ်ပါဘူးအဲ့ဒီလိုဓမ္မတရားတွေကိုကျင့်ကြံကြိုးပွားများအားထုတ်နေတဲ့ပုဂ္ဂိုလ်ကို မိမိကျင့်သုံးနေတဲ့ဓမ္မကတကယ်ပဲဆောင်းရှောက်တယ်။လောကဘုလို့တရားနာပိသက်တွေပြောနေကြတဲ့ဇာကတရားကျင့်ရင်ဘာကဆောင်းရှောက်တော့တရားကဆောင်းရှောက်တယ်။ဘုလို့တရားနာပိသက်မှသူတော်ကောင်းတွေကိုကျင့်တဲ့ဓမ္မကကိုယ့်ရဲ့ဘဝကိုတကယ်ဆောင်းရှောက်တယ်။ပိသက်သူများကျင့်တဲ့ဓမ္မကသူ့ကိုဆောင်းရှောက်နိုင်ပေကိုကျင့်တဲ့ဓမ္မကမှ ကိုယ်ကိုဆောင်းရှောက်မှာဟုတ်လားဟိဒီတော့ဘုန်းတော်တရားနာပိသမသူတော်ကောင်းတို့ဒီနေရာမှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကဥပမာလေးဒုတိယဂါထာမှာဥပမာလေးမိတ်တော်မူတယ်ချက်သားတို့ဓမ္မဆိုတာဘာနဲ့တူးတယ်လဲဆိုတော့ချီးနဲ့တူတယ်ဓမ္မဘာနဲ့တူးချီးနဲ့တူတယ် အဲ့ဒါကြောင့်ဘုန်းတော်တရားနာပိသက်ရေဓမ္မကိုတင်စားလိုက်တာဓမ္မဆတ္တတဲ့ပါဠိလိုဓမ္မဆတ္တတရားဓိဟုသောတိတရားဓိပေါ့ဘာတိလဲတရားဓိပါဗျာ
ဘုရားဓမ္မပိသမသူတော်ကောင်းတွေတွေ့ရသည့်ကာလမှာပဲဖြစ်ဖြစ်ဘုရားကာလမှာပဲဖြစ်ဖြစ်မိုးရတဲ့မိုးရဲ့ကာလမှာပဲဖြစ်ဖြစ်ခရီးသွားကြပြီပြိတ္တရေအင်္ဂါနေပြီးတော့အရေးပေါ်ကိစ္စနဲ့ခရီးသွားတဲ့လူတယောက်ဘုရားဓမ္မပိသမသူတော်ကောင်းတွေမိုးရင်ခရီးသွားပြီဆိုပါစို့အင်္ဂါသွားတော့ကမိုးမရွာလို့ပြိတ္တရေထိမေးပြီးတော့ကြံခဲ့တယ်ဒီတိုင်းပဲကမန္တရနဲ့ထွက်သွားလိုက်တာ ဘုရားဓမ္မပိသမသူတော်ကောင်းတို့တွားရင်လာရင်မိုးတွေကဟုံးနိုင်ငုံနိုင်နဲ့ရွာချပြီးထိပါမသွားတဲ့ပုဂ္ဂိုလ်ဒီပြိတ္တရေခန္ဓာကိုယ်တကောလုံးမိုးမစုံဘူးလားမှန်ပါဗျာဘာလို့ဆိုတာတော့ဟဲ့ထိပါပါလို့ဘုရားဓမ္မပိသမသူတော်ကောင်းတွေထိပါမသွားတဲ့ပုဂ္ဂိုလ်ဒီအေဟံပိုင်ဒီပါသွားရင်လည်းပဲအဲ့ဒီအိတ်ထဲမှာရှိတဲ့ဆာရွက်ဇာတ်နဲ့မှတ်ပုံတွေနေ တဇာတရားတော်တန်ဖိုးရှိတဲ့အရာတွေနဲ့ပြိတ္တရဲ့ထိပါမသွားတဲ့လူဟာအကုန်လုံးမစိုးကုန်ဘူးလားမစိုးပါဘူးဗျာဘာလို့ဆိုတာပါလဲထိပါမသွားလို့ဘုရားတရားနာပိသမသူတော်ကောင်းတွေထိပါမသွားရင်ခန္ဓာကိုယ်တကောလုံးမိုးစိုးတယ်ဝဇ္ဇာနဲ့ဝဇ္ဇာတွေလည်းအကုန်လုံးမိုးစိုးတယ်ပါသွားတဲ့ဆံရွက်ဇာတ်နဲ့စရှိတဲ့တန်ဖိုးရှိတဲ့ပစ္စည်းတွေလည်းမိုးစိုးကုန်တယ်ထိအားကိုမရလို့နော်အဲ့တော့ဘု
ตั้วเมซอเรกะปริตัยอยู่ติอยู่ได้เนี่ยปิสิริจุติปิ๊ดတော့แท้ท่าเอยมาปริตัยทีกะเล่เนี่ยเขาตีเล่เนี่ยตัวแท้ท่าบีนันนโมตะเลี้ยงดันนปริตัยขยี้ตั้วมีซอเรกะมาไอ้ที่บะเนี่ยไอ้กะเล่ปริตัยบัจจัญยะอองตัวซ้วยปิ๊ดတော့ตั้วบีเอ้อตั้วยตั้วยเนี่ยปริตัยโมริกะคาเมโมริกะอุ่นในอุ่นในยัวบีโมบะลาเมยัวยัวปริตัยที่บะตั้วเนี่ยดูกะ ပါတော်တဲ့ဤနေကိုဖွင့်ပြီးတော့ဆောင်းလိုက်မယ်ဆိုရင်မိုးဆူပါမလားမိုးဆူပါပါအေးလေလုံးကြီးမိုးဆူပါမလားမိုးဆူပါဗျာတန်ဖိုးရှိတဲ့စာရွက်စာတန်းတွေမိုးဆူပါမလားဟေ့မိုးဆူပါပါအားကြောင့်မဆူတာပါလေဤပါတော်လို့ဘုရားတရားနာမေတ္တာမှာသူတော်ကောင်းတွေဤယူဆောင်သွားတဲ့အတွက်ကြောင့်အဲ့ဒီယူဆောင်သွားတဲ့ဤနေကကိုယ့်ရဲ့ခန္ဓာကိုယ်နဲ့သူကအပေါ်ကမိုးပြီးတော့မိုးမဆူအောင် ဆောင်းရှောက်တယ်တန်ဖိုးရှိတဲ့ပစ္စည်းဥစ္စာတွေဆာရွက်စာတန်းတွေလည်းပြိတ္တရဲ့ပြန်မိုးရေစက်ချပြီးတော့မပြည့်စည်အောင်လို့ပန်သွားတဲ့ ठी နေကကိုယ်ကိုဆောင်းရှောက်တယ်ဟုတ်လားထိပါသွားတဲ့လူကပြိတ္တရဲ့တခဏတည်းသွားကြတဲ့ခရီးမှာထိပါသွားတဲ့လူသည်ထိမပါတဲ့လူနဲ့စားရဲ့ဘယ်သူကပူချမ်းတာမလဲ ทีบาตวาเรลุงอันปริตัยฉันตาแม้บาลุเลปายุปายีตวาเรสังอยู่ตวาเรดีกะเลก็ภွင့်สร้างยินโมโซเลตัตตาเรสังยัสสาระตัมโมชีเรปิสิติเลโมมะโซอองกากวยไปเดทีละหมดล่ะเอ้อบงโนเตยานาเมนะมาตุรากองโนตะฤยพงพงโนตะฤยดีกะเนยันน้องเมมายองเนจาเรอาลองโนพงพงโนเยสวยรอมโยรอเรอกงโนพงพงโนตะฤยหา ခยีသွားနေတဲ့ပုဂ္ဂိုလ်တွေခยีသွားတွေပါတို့တွေကဘယ်လိုပုဂ္ဂိုလ်လဲခยีသွားတွေလောကမှာရှိနေကြတဲ့ကမ္မနိုင်ငံသီးသီးမှာရှိနေကြတဲ့လူတွေဘယ်လောက်ပဲများပြားပါစေတူရတူရတွေပေါင်းလိုက်ရင်ကမ္မလူသားတွေအကုန်လုံးတူရတူရပေါင်းလိုက်ရင်နှစ်မျိုးတွေပဲရမယ်ဘယ်နှမျိုးလဲနှစ်မျိုးနာမတိပုဂ္ဂိုလ်ကပြိတ္တိခยีသွားတဲ့ပုဂ္ဂိုလ်ပါ နမနိပုဂ္ဂိုလ်ကခยีနာတဲ့ပုဂ္ဂိုလ်ပါလက်တည့်ရဲ့ဘယ်ပုဂ္ဂိုလ်နဲ့ဘယ်ပုဂ္ဂိုလ်လဲခยีသွားတဲ့ပုဂ္ဂိုလ်ရဲ့ခยีနာတဲ့ပုဂ္ဂိုလ်ရဲ့ဘယ်နှယောက်လူတွေဘလောက်ပဲများနေများနေဗုဒ္ဓရှင်တော်မြတ်ရဲ့ဉာဏ်တော်နဲ့ရှိလူတွေကိုအကုန်လုံးချုံးလိုက်တာတဲ့ဒီနှမျိုးတွေမှာပဲအကုန်လုံးဝင်သွားတယ်ဟုတ်လားယေနမတိကခยีသွားနမနစ်ကခยีနာဘုရားတရားနာမေတ္တာမှာသူတော်ကောင်းတွေဘယ်လိုပုဂ္ဂိုလ်ကခยีသွားလဲဆိုရင်တရားမနာတဲ့လူတွေကခยีသွားဟိတရားမနာတဲ့လူတွေကပါလဲခยีသွားတရားနာတော်လေးမေတရားမကျင့်တဲ့ပုဂ္ဂိုလ်တွေကပါလဲခยีသွားဘုရားတရားနာမေတ္တာမှာသူတော်ကောင်းတွေဘုဒ္ဓဇင်ပုဂ္ဂိုလ်တွေမှန်သမျှသည်ခยีသွား တရားတွေနာတဲ့တရားတွေကြင့်ပေမဲ့တော့တရားမယံသေးတဲ့ပုထုဇဉ်တွေမှန်သမျှခยีသွားတရားတွေကြင့်လို့ဘုံလုံးပရိသေသောတာပတ္တိမဉ္ဇဉ်ပုံဉ္ဇဉ်ရသွားတဲ့ပုဂ္ဂိုလ်လည်းပဲခยีသွား
ဒုတိယဈေးမဘုံကိုရတဲ့တက္ကနာကံပုဂ္ဂိုလ်နဲ့ခရီးသွားတတိယဈေးမညံပုံညာရတဲ့အနာကံပုဂ္ဂိုလ်တောင်မှခရီးသွားတဲ့မှာပါတယ်ဟုတ်လားဟေ့ဒါဆိုဘုလို့တရားနာပြိတ္တကိုဘုံဘုံကမေးရအောင်မေဟောဒီတရားနာပြိတ္တတွေကပုထုဇဉ်တွေလားအရိယာတွေလားပုထုဇဉ်ပါဗျာတော့ဒါပဲဖြစ်တဲ့လူတွေဒီထဲမှာပါလာဟေ့ပါလာဟေ့ဘာကြောက်ခဲ့သမှာကြောက်ခြင်းလို့ ဘာပါသေးဘူးလားပေါင်းကျိုးစားမယ်နော်ဘုရားတရားနာပိဋကတ်မှာသူတော်ကောင်းတွေသောတာပန်လက်မှတ်ရမှာတို့တွေအပေတကပိတ်မယ်ငရဲသေးတဲ့ပိဋကတ်သူတွေဆိုတဲ့အပေလေးပုံတကားပိတ်ခြင်းရဲ့ဘာလက်မှတ်ရမှာလို့သောတာပန်လက်မှတ်ရရမယ်ဟုတ်လားအဲ့ဒီသောတာပန်လက်မှတ်ရဖို့ဆိုရင်ဘုလို့တရားနာပိဋကတ်တရားမနိုင်မရဘူးနော်တရားအားမထုတ်ရင် မရဘူးလေဒါကြောင့်ဘုဒ္ဓတရားနာပိဋကတ်မှာသူတော်ကောင်းတွေသောတာပန်ရဲ့အစသည်တရားနာခြင်းကစတယ်သောတာပန်ရဲ့စဘယ်စတရားနာခြင်းကစတယ်ဒါကြောင့်တရားမနာလိုက်တရားနာမပြင်းလိုက်ပါနဲ့ဟုတ်လားယေဘုဒ္ဓတရားနာပိဋကတ်ရဲ့ပုရုဇဉ်ပုဂ္ဂိုလ်ခရီးသွားသောတာပန်ပုဂ္ဂိုလ်နဲ့ခရီးသွားတက္ကတာကပုဂ္ဂိုလ်နဲ့ခရီးသွားအနာဂံပုဂ္ဂိုလ်ဓမ္မပရိသေယေ ဟောဒီဘဝတန္တရာကြီးထဲမှာတဘဝကျင်လေရဥမ္မာဖြစ်လို့အနာဂံပုဂ္ဂိုလ်လည်းပဲပါပါလေခရီးသွားဒုတိယပုဂ္ဂိုလ်ကျတော့ပရိသတ်ရဲ့ခရီးနာသွားပြီတဲ့တန္တရာခရီးကြီးလုံးဝအပိတိုင်းအနာယူသွားပြီသူတို့ကျင်တဲ့နိဗ္ဗာန်ကိုရောက်သွားပြီတို့တွေဒီကနေ့ချိန်တဲ့နေကြတာဒီပရိသတ်ရဲ့ဘယ်ကိုရောက်ဖို့ချိန်တဲ့နေတာတော့နိဗ္ဗာန်နိဗ္ဗာန် အဲဒီဗုဒ္ဓဘာသာဝင်သူတော်ရှင်တို့လူကျင်တောင်းတနေတဲ့နိဗ္ဗာန်ဒီကြအောင်တို့တွေချိန်တဲ့လူနေကြတာအဲဒီနိဗ္ဗာန်ခရီးတိတို့တွေပရိသတ်ရေရှောင်းလန်းလို့သွားကြရမှာပါယန္တာဖြစ်တဲ့ပုဂ္ဂိုလ်များကြတော့ပရိသတ်ရေဒီဘဝယန္တာဖြစ်ပြီဆိုရင်ပရိသတ်ရေနောင်ဘဝသွားစရာဘဝခန္ဓာမရှိတော့ဘူးခိနာဇာတိပရိသတ်နေဇာတိပရိသတ်နေပရိသတ်ရေဂုံပြီဘဝတန္တရာကျင်နေသွားရမယ် ဘဝသံဃာကျင်နေသွားရမယ်ဘဝဇာတိဂုံသွားပြီဒါကြောင့်ပရိသေယျဟန္တာဖြစ်တဲ့ပုဂ္ဂိုလ်တွေသံဃာခီးသွားမလားမသွားတော့ဘူးတဲ့ယဟန္တာပြမသားတဲ့တို့တွေခရီးနာတာဟုတ်လားယေဒါဆိုဒီကနေ့ဘုဒ္ဓတရားနာနေကြတဲ့တရားတော်မတွေကခရီးသွားနေလားခရီးနာနေလားခရီးသွားနေပါဗျာဟုတ်ခရီးသွားနေလားခရီးသွားတယ်နော် ဒါဆိုဘုဒ္ဓတရားနာပိဋကတ်သံဃာတို့လေခဏတခရီးသွားနေတာလားတတန္တရာလုံးခရီးသွားနေတာလားတတန္တရာလုံးသွားလာကြတဲ့ခရီးသွားတွေတို့ကခရီးကဘယ်ရောက်မှဆုံးမှာတော့နိဗ္ဗာန်ရောက်မှာခရီးဆုံးမှာဘုဒ္ဓတရားနာပိဋကတ်သံဃာတို့တွေဘုံဘုံတို့တွေဒီကနေ့ကံကောင်းတောင်မှဆိုရတဲ့30နှစ်တပုံလေးကလူပုံလူလောကအကြီးကိုဒီကနေ့ရောက်မလာဘူးလား ဘုန်းတော်တရားနာပိဋကတ်သံဃာတို့တွေကလေဒီလူ့ဘဝလူလောကလူနိုင်ငံကြီးကိုသွားလေပတ်ချင်တယ်ဆိုပြီးတော့ဘုဒ္ဓဓမ္မဗီဇာတောင်းလာခဲ့တာလဲဆိုတော့ယမမင်းထံမှာမရဏမင်းထံမှာဘုဒ္ဓဓမ္မလဲမရဏမင်းဘုဒ္ဓဓမ္မတို့ဟိမရဏမင်းဓမ္မသွားပြီးတော့ဘုန်းတော်ပရိသတ်တွေကလူနိုင်ငံကြီးလာလဲပတ်ဖို့ရွဲ့ဗီဇာတောင်းခံလာခဲ့တာဟုတ်လား ဘုန်းတော်တရားနာပိဋကတ်သံဃာတို့ရန်ကုန်ကနေပြီးတော့ထိုင်းနိုင်ငံကိုလာပြီးတော့အလုံးမဲ့ရနောင်းလာလုံးမဲ့ဆိုရင်အပေါ်ထက်လန်းကလာတဲ့ပုဂ္ဂိုလ်တွေကဗီဇာနဲ့မလာရဘူးလားအဲ့တော့ဘုန်းတော်တရားနာပိဋကတ်သံဃာတို့ရှင်းတော့ကတော့ထိုင်းနိုင်ငံတန်ရုံသွားပြီးတော့ဗီဇာတောင်းခံရတယ်ဒီလိုနော်တောင်းရှိတဲ့ပုဂ္ဂိုလ်တွေကတစ်စိမ့်တုံးရိုင်းပြီးတော့လက်မှတ်ထိုးပေးလိုက်တဲ့အေးသွားသုံ
ဘုရားနာပရိသတ်မှာသူတော်ကောင်းတွေသူတို့ပြလိုက်တဲ့တန်တန်းဒီတုံးနေဒီလိုမဟုတ်လားရေအဲ့တော့ဘုလို့တရားနာပရိသတ်မှာသူတော်ကောင်းတွေဒီကနေ့လူဝလူတော်ကလူနိုင်ငံကြီးကိုလာလေပတ်ခြင်းတို့ဘုလို့တရားနာပရိသတ်တွေကဘုသူ့ထံမှာဗီဇာတောင်းခံလာခဲ့တာမရဏမင်းအရှင်မရဏမင်းရေကျွန်တော်တို့လူမလူတော်ကလူနိုင်ငံသွားပြီးတော့လက်ပတ်ခြင်းနဲ့ဘာကြောင့်သွားပြီးတော့လက်ပတ်ခြင်းတာတော့လို့မေးတော့ ဒုဗဝလူလောကလူနိုင်ငံကြီးဆိုတာကုသိုလ်တရားတွေများများလုပ်ခွင့်ရတော့